မတော့ဟိုပါဘောနော်သူ character ကိုပဲသူကတော့အမေစိတ်ထည့်ထားတဲ့သူဆိုတော့အာမတော့ AC ပဲနော်ကျွန်တော်ကသာကျွန်တော် body ရင်းလာတယ်တဲ့မှလည်းမပေါ့လေအဲ့လို mother body လည်းမရှိဘူးကိုယ်ရုံချက်ကအဲ့ body ဘက်မှာသွားအာနေနေတာအာနေတော့အဲ့လိုပါနော်ရှိလို့ရှိနေတော့ကိုယ်ကဖြစ်နေတာအာဘိုက်ဖုံးတာဘိုက်ကကင်ဖုံးလိုက်အသစုတွေအောင်းလိုက်အဲ့လိုအမျိုးဆုံးမလုပ်နေရဒီနောက်မရှိပါဘူး။မဟုတ်လဲဆိုတော့ကျွန်တော်ဒီကထူးခြားတာတစ်ခုကပါဝင်တဲ့တရုတ်ဆောင်တွေအကုန်လုံးကအာတကယ်ပေါ့နော်။ခုမှရှိတဲ့နုပညာဝန်ဆောင်တွေအပြည့်အလုံးအထောက်ထားတာဖြစ်တဲ့အတွက်ကြောင့်မလို့အာဈိုက်တဲ့အချိန်မှာလည်းအရင်ပြောပြောရှိရှိနဲ့ကျွန်တော်တို့ယောက်ျားလေးတက်လက်နေဆိုတော့တအားများပဲ။တအားများတော့ဆက်ကွေးမှလည်းအဲ့လိုပြောပြတာအကောင်းတယ်။ပြီးတော့လှုပ်တဲ့အချိန်မှလည်းရင်းညှိနေနိုင်တဲ့လှုပ်ရတာအဆင်ပြေတဲ့အတွက်အုပ်ပြန်ကြည့်ရတဲ့အချိန်မှလည်းကျင်းတဲ့အားရမှုရှိတယ်ဟုတ်။လက်ကရရန်ဆွဲခေါ်နိုင်တယ်လို့ပြောလို့ရမှာ။အပြုတ်လိုက်ရတော့သူကဒီကမှအမမိန်ပဲအမကလုံးဝထိန်းသွားတာပေါ့နော်ဇက်တစ်ခုလုံးထိန်းသွားပြီးတော့ကျွန်တော်တို့ကကိုဆိုင်ဆိုင်ကနေဝင်ပြီးတော့ support ပေးကြတယ်အမကတော့မိန်အမမိန်အလျောက်ကိုလည်းအမလုံးဝအကျွင်းတားကောင်းတယ်ကြည့်တဲ့အချိန်မှာရိုက်တဲ့အချိန်မှာလည်းအရင်ကြောက်ကောင်းတယ်အမလို့တည်းတိုးဆောင်မှုကြီးရတယ်အဲ့လိုပြန်ကြည့်တဲ့အချိန်မှာလည်းအရင်ကောင်းတယ်အမနဲ့ဆက်ဆက်ဆုံတော့ကျွန်တော် security team မှာမှကျွန်တော်တို့ဆက်ဆုံတယ်နော်အဲ့အချိန်တုန်းကတော့အမအာဟလိုအမမင်္ဂလာပါဒီလောက်ပဲပေါ့နော်အရင်လဲသွားကြီးလေစကားလည်းမပြောရဘူးအာနည်းနည်းလန့်တာပေါ့နော်သူတွေငယ်တော့အဲ့လိုတောက်ချောက်မြင်ခဲ့ရတဲ့မျက်နှာပေါ့နော်အပိခဲ့ရတဲ့နိပညာရှင်တယောက်ဆိုတော့ဆက်စားတွေ့တဲ့အချိန်မှာတော့အဲ့လိုရှိနေရပေါ့နော်ဒါပေမဲ့ဆိုက်ရိုက်တဲ့အချိန်မှာအမအရင်ပြောဖို့ကောင်းတယ်အမနဲ့ရိုက်ရတယ်အမဟာတိုက်တာပြောပြတာပြီးတော့အဲ့လိုသူ့ရဲ့ရှိုက်ခွင်းအတွေ့အကြုံတွေပေါ့နော်သူဖြတ်တန်းခဲ့တဲ့ကာလတစ်ချောင်းသူတွေ့ခဲ့တဲ့ဟာတာဖြစ်စရာအကြောင်းအရာလေးတွေကျွန်တော်တို့အားရအဲ့လိုထိုင်ပြောပြရတယ်ပေါ့နော်အဖေဖေနဲ့အားလုံးကရင်းနှီးသွားကြတော့လွတ်လွတ်ရတာလည်းပူကောင်းတယ်အဲ့လိုပေါ့နော်အဲနူနေထွေးနဲ့အားလုံးစူးစီနဲ့လောက်ရတော့အရင်ပြုတ်ပူကောင်းတယ်အမစီကလည်းအဲ့လိုတင်းစရာလည်းအများကြီးရှိပါတယ်ကျွန်တော်တို့ဆိုထားရလို့ရှိရင်အမရိုက်နေကျွန်တော်တို့မပေါဘူးလေကျွန်တော်တို့တိတ်လိုက်တော့သွားကြည့်ကြတယ်အာအမဘလူးဘလူးလောက်သွားလဲအရေးကြီးတဲ့စင်းတွေကျွန်တော်တို့သိတာဟုတ်အမရဲ့တော့တန်ဖိုးစင်းတွေကျွန်တော်သိတော့အဲ့စင်းကြအမဘလူးလုံမလဲဆိုတော့ကျွန်တော်သိကြကြအဲ့ချိန်မှာအမတကယ်ဖြုတ်အားအချိန်ကကိုရဲဘေးနာကြည့်မျောနေကြပါဘာဇလေးဟောင်းတာအဲ့လိုအဲ့တော့ S20 ကျောင်းလေးတက်လာပြောပေးပါဦး။ဟုတ်။မကေတယ်တော့ရတယ်။ပြန်ကျဲရတယ်ဆင်။ဟုတ်တယ်ဗျ။အဲ့ဒီစင်ကဟိုဒီ online ပေါ်မှာပေါ့နော်။ online မှာတက်တော့မှာရော break တက်တော့များများအဲ true true ကြရတယ်သဘောလဲကြကြရတယ်တွေ့တော့ဝမ်းသာပါတယ်။အဲ့စင်ရိုက်တဲ့အချိန်မှာတော့အာဘာမှအခက်ခဲတော့အရင်တော့မရှိခဲ့ပါဘူး။ကျွန်တော်ဘာလို့လဲဆိုတော့အဲ့စင်ရိုက်တဲ့အချိန်မှာလည်းတက်ဝက်လောက်ဖြစ်နေဆိုတော့အားလုံးကရင်းနှီးနေကြရဆိုတော့အခက်ခဲတော့တိတ်မရှိခဲ့ဘူး။အဲ့လိုစင်လေးကိုပြည့်တက်တယ်အခုပြန်ကြည့်တဲ့အချိန်မှာအပေးတာလည်းတွေ့ရတော့ဘာဖြစ်ဖြစ်အဲ့လိုပေါ့နော်ဝမ်းလဲဝမ်းသာဘူးဟုတ်နင်းမေရောရှက်မရှက်မိလားဆိုတော့ရိုက်ရိုက်မေပေါ့နော်ကျွန်တော်ပထမရေချိုးအဲ့လိုပေါ့နော်အတပတ်အဲ့လိုအုပ်ထားမှလာပေါ့ကျွန်တော်ကတော့ဒရိုက်တာသတ်မိချင်မဟုတ်ဘူးတဲ့မင်းအင်းကြီးချက်ထားမယ်ပေါ့နော်တပတ်လေးပဲပေါ့ချင်တယ်အဲ့တော့နင်းတော့စဉ်းစားပါပေါ့နော်အဲ့နင်းတော့ရှက်တာပေါ့အဲ့လိုအဲ့ဒါမဲ့တကယ်အဲ့လိုကက်အဲ့လိုစပြီလို့ online တဲ့အချိန်ကျတော့အဲ့ရှက်တာတော့ပျောက်သွားပါဘူးเนาะဒါပေမဲ့မရိုက်ခင်အဲ့လို rocket လုံးနေတဲ့အချိန်မှာတော့ရှုပ်လို့ရှက်တဲ့ပါเนาะခုနကကင်ဒီနာကင်အဲ့လိုမျိုးတော့ဖြစ်တာပါဆရာအဲ့တော့တကယ်ရိုက်ရည်ဆိုတော့လည်းအဲ့လိုဖြစ်နေလို့မရအောင်ဆိုပြီးတော့အဲ့လိုတိုးဆောင်ခဲ့ကြတာပါဟုတ်အဲ့ဒါအမှတ်တရဟုတ်ဘယ်နှခုလောက်ရိုက်ရလဲအဲ့လေးကဟိုတစ်ခေါက်လားနှစ်ခေါက်လဲတစ်ခေါက်ပါเนาะကျွန်တော်အကျယ်အတွက်တစ်ခေါက်အကျယ်တစ်ခေါက်မြန်မြန်ပြီးသွားတယ်ဘာလို့ဆိုတော့အမကလည်းသူတေချာလုပ်တယ်ကျွန်တော်ကလည်းဘာလို့လဲကျွန်တော်မှားလို့မရဘူးလို့ကျွန်တော်ရှက်နေတယ်ကျွန်တော်တော့တီးတော့ကျွန်တော်မှားထိုက်ရိုက်နေမှာဆိုတော့ဒီရိုင်းထက်နေရမှာဆိုတော့ကျွန်တော်တီးနေတော့ကျွန်တော်လည်းအဲ့လိုတေချာလေးတော့စပြီဆိုတဲ့ origin မှာတော့တေချာလေးရိုက်ခဲ့တာပါเนาะအဲအကြောင်းအဲဆင်းတော့အရင်မကြခဲ့ဘူးအမွေးအဲဟောအဲ့တော့အမရင်မအမွေးပါเนาะအဲ့မှာထူးခြားတာတခုကတော့တေချာတော့ကလေးရတော့အဲ့ထူးခြားတာတခုကဟောပါเนาะသူ secret အရာကအရင်မမှမှဲ့လေးနဲ့ဆိုတာဒီ secret အရာပေါ့နော်ဒီဇညွှန်းရေးစရာသူထည့်ရေးထားတဲ့ဟာလေးပေါ့တကယ်လေရောကျွန်တော်ရဲ့ဒီရေမမှာလည်းအဲ့လိုမှဲ့လေးပါတာပေါ့နော်အဲအဲပထမဆုံးတော့မှဲ့မပါဘူးဆိုတော့အဲ့ဒါလောဖြုတ်သွားမှာပေါ့နော်အဲမှဲ့ကလည်းအဲ့နားမှာသွားပါနေတော့အောက်အကွက်တိပဲဆိုပြီးတော့နော်အဲ့ဒါလေးကတော့သူရကြလေးတိုက်ဆိုင်တော့ဟုတ်ဒါပေမဲ့ဒါဒီလိုမျိုးဒီလိုအပေါ်ပိုင်းတော့အင်ဂျင်ကိုချုပ်ပြီးတော့ရိုက်ရတာဒါပထမဆုံးအဲဟောပေါ့နော်ရိုက်ခူးတယ်ရိုက်ခူးတယ်ဆိုတာတဖြက်တကယ်လောက်လေးပဲတကယ်မလားအဲ ਆ ਨਾਂ အေးကောက်လိုက်တယ်။ဘာညာဆိုတော့အဲရှော့မရှိဘူး။အခုကကျတော့ရေချိုးတဲ့ဇင်းတွေကလည်းတောင်းချောက်ကျွန်တော်ရိုက်ရတယ်။အဲကျွန်တော်ဆိုအတည့်ရလုံးရေချိုးတဲ့ဇင်းကိုတည့်ရတက်တက်ရိုက်တာဆိုတော့
ငါးဆင်းတော့ရိုက်ရတာခြေချိုးပြန်ပြီခြေသွားတုတ်ပြန်ပြီပြန်လာချိုးပြန်ပြီဆိုတော့အဲ့လိုပေါ့နော်ကုသရအောင်ဆိုဖျားပါဖျားသွားတယ်ကုသရအောင်ဆိုလည်းသူရေချိုးမဲ့ရဲ့ကျွန်တော်ဆိုလည်းကျွန်တော်ရေချိုးမဲ့ရဲ့အခုရှင်ကြီးကလည်းသူရေချိုးမဲ့ရဲ့အဲ့လိုတရက်စီခွဲတာအဲ့ဒီတရက်လုံးကတောက်လျှောက်ရေချိုးရတာအဲ့လိုမျိုးဆိုတော့ကုသရအောင်ဆိုဖျားပါဖျားသွားတယ်အဲ့လိုပြန်တဲ့အချိန်မှာအဲ့ကျွန်တော်ဆိုလည်းအဲ့တိုင်းပဲနည်းဖျားချင်းချင်းဖျားခေါင်းလေးပါကိုက်သွားတော့မိုးကလည်းကျွာတော့သွားတဲ့အချိန်မှာမိုးကလည်းဆူတယ်ဆိုတော့အဲ့လိုပေါ့နော်အဲ့ဒါလေးတော့အမှတ်တရမှာပေါ့မှတ်တရအောင်အဲ့ဒီမှာဘယ်လိုမျိုးဖြစ်လဲအတော့ဝိုင်းပြီးဆောင်ဆိုတော့နည်းနည်းအဲ့လိုမျိုးဖြစ်မယ်လို့ကြည့်တယ်ဒါပေမဲ့သူ့ရဲ့ impression ကအဲ့ဒီမှာဘယ်လိုဖြစ်လဲလို့ပြောပြရတယ်အမားတော့သူဇက်ကောင်အရာသူလို့ဆရာရှိတဲ့ဟာတော့သူကတော့အပိုင်လို့တာပေါ့နော်အဲ့လိုပဲတွေ့ပါဟုတ်ဟောတော့အေးစစ်စစ်လေးပေါ့ဟောကတာနည်းနည်းဟုတ်တယ်သူကတော့အမားတော့ဟိုပါပေါ့နော်သူ character ကိုပဲသူကတော့အမေစိတ်ထည့်ထားတဲ့သူဆိုတော့အာအမားတော့အေးစစ်ပဲနော်ကျွန်တော်ကသာကျွန်တော် body ရင်းလာတယ်တမလည်းမပေါ့လေအဲ့လို mother body လည်းမရှိဘူးကိုယ်ကယုံကြည်ချက်ကအဲ့ body ဘက်မှာသွားအားနေနေတာအားနေတော့အဲ့လိုပေါ့နော်ရှစ်လို့ချက်နဲ့တော့ကိုယ်ဖြစ်နေတာအာဘိုက်ဖုံးတာဘိုက်ကိုင်ဖုံးလိုက်အသက်ရှူလေးအောင်းလိုက်အဲ့လိုအမျိုးဆုံးမလုပ်နေရကျွန်တော်တို့ဒီပန်းထောင်ကျောင်း series ကကျွန်တော်ပါဝင်တဲ့တရုပ်ဆောင်တွေရောကင်မရာမန်တွေရောအာဒရိုက်တာကျွန်တော်ဇညော lighting အကုန်လုံးကသူတွေချာချာနဲ့အဲ့လိုမျိုးเนาะအရွေးတစ်ခုပေါ့เนาะအရွေးတစ်ခုအသေးချာနဲ့အကောင့်ထဲပေါ်ထားကြတယ်အားလုံးအားဆိုင်ထားကြတယ်ကျွန်တော်ရိုးဘက်ကရော production team တွေရောအားဆိုင်ထားတဲ့ series တစ်ခုဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်လည်းပုံရင်းခုန်တယ်အဲ့ဒီအချိန်မှာအခုနှွင့်တဲ့အချိန်မှာလည်းပြည်သက်တွေကဟိုအားပေးကြတယ်တည့်ရအတွက်တကယ်အရင်ဝမ်းတာတွေကျွန်တော်တို့အားလုံးစူးစမ်းခဲ့တာလို့အရာထင်တယ်လို့ထင်ပါတယ်ဟုတ်ဒီနေ့ချင်းပြည့်ပွဲလေးပေါ့ဒါတက်ဖြစ်တဲ့အကြောင်းလေးလေးတော့ကျွန်တော်ပြောပြပါမယ်ကျွန်တော်တို့ကဒီ MRTV ကဒီရုံးဝဆဲလန်းနေအနေနဲ့ဒီပွဲမှာပေါင်းပစ်တာပါဟုတ်ဟုတ်ကဲ့ပါဒီလိုမျိုးပေါ့ဒါဘယ်လိုဖြစ်ပေါ်တော့ဒါ series လေးနဲ့ပတ်သက်ပြီးတော့ဒီ application လေးတွေရှိလာတဲ့အကြောင်းပေါ့ဒါဘယ်လိုလေးမျိုးဆက်ဖို့ပြစေအားလည်းနေတယ်ကောင်းပါတယ်ဟိုပေါ်မှာဟိုပါလေဒီကျွန်တော်တို့ဒီ series လေးတွေကလည်းဘာဖြစ်ဖြစ်အခုနောက်ပိုင်းကျတော်များများလည်းထိုက်လာကြတယ်ဒီကျွန်တော်မြန်မာနိုင်ငံပြည်သက်တွေကလည်း series ကိုတက်ခံလာကြတယ်ပေါ့နော်အဲ့လိုအချိန်မှာဒီ Nebel ပေါင်းစုံကနေ platform တွေပေါင်းစုံကနေအခုလိုမျိုး series လေးတွေရိုက်ကြတော့အကောင်းပါပဲဟုတ်ကဲ့ပါဒါမောင်လေးဒါလက်ရှိဘာလေးတွေ operate ကအခု design manual လေးဒီမှာဖြတ်ပြီးတော့မြင်အောင်ဟုတ်ကျွန်တော်ဒီ seller ပိုင်းလဒီ20ကျော်လို့ဆိုရင်ကျွန်တော်ပင်တရမအားလို့ပေါ့နော်ဒီကျွန်တော် MRTV series ပဲမေချူဆိုရဲ horror တေးကပဲအတေးကကျွန်တော်သွားရိုက်ကြည့်ရှိရပါတော့လေးလောက်တော့ကျွန်တော်သွားရိုက်ရမယ်အဲ့ကလေးထွက်လဲအပေးချက်ပါဦးဆိုပြီးတော့ကျွန်တော်ဂျားထဲမှာလဲရုပ်ရှင်လေးနှစ်ကားပေါ့နော်အဲ့လေးရိုက်ထားရှိပါတယ်အဲ့လေးရုပ်ရှင်လဲအပေးချက်ပါ